အမဲကောင်လေးကိုသူ့အတန်းဖော်တွေကအနိုင်ကျင့်နေကြတယ်ဝင်းကတော့တန်းပြီးလျှောက်လာခဲ့တယ်ဝင်းဒီအကြောင်းကိုငါတို့ပြောထားပြီးသားနော်ဒါပေမဲ့ဝင်းကမိန်းကလေးတယောက်လက်ထဲကတဘိုးကိုချက်ချင်းလူယူလိုက်တယ်သူ့တငယ်ချင်းတော့ကဲတင်လိုက်နိုင်ပေမဲ့ဝင်းကအကြောင်းကနေထုတ်ပယ်ခံလိုက်ရတယ်ဒါပေမဲ့သူကလုံးဝဂရုမစိုက်ခဲ့ဘူးအစားအမဲကောင်လေးကိုကောင်မလေးတယောက်ကိုဘယ်လိုလိုက်ရမလဲဆိုပြီးမေးနေခဲ့တယ်အဲ့ဒီနေ့မှာသူတို့နှစ်ယောက်စကားပြောရင်းရေမောနေကြတော့ Daddy နောက်ဆုတ်ဆန်းဟာဒီမှာဘာတွေဖြစ်နေတာလဲထွက်လာတာကတော့ကောင်မလေးရဲ့အဖေဟာလူမိုက်တယောက်ဖြစ်နေတယ်သူကဝင်းရဲ့ပတ်စံကိုလူယူသွားတယ်လို့ကောင်မလေးကိုလည်းအတင်းဆွဲခေါ်သွားခဲ့တယ်အဲ့ဒါတည်းမကပဲသူသားနှစ်ယောက်နဲ့ပါဝင်းကိုဝိုင်းရိုက်ခိုင်းလိုက်တယ်ဒါပေမဲ့သူတို့မသိခဲ့တာတခုရှိတယ်ဝင်းရဲ့လက်စားချမှုကြီးစတော့မယ်ဆိုတာပဲ